ဖဲအားလုံးပဲမင်္ဂလာပါဒီနေ့ကတော့ချင်းမီနဲ့ဗလဲဝါနဲ့ပတ်သက်ပြီးခါမှာရခိုင်အေအေမှာဟိုပြောရဆိုခွင့်ရှိသူမယူမနှခိုင်ဒုက္ခကပါပြောတယ်ဆိုတဲ့အကြောင်းကျွန်တော်ပြန်မိမှကျွန်တော်ချင်းမီသူဒီရောမြန်မာနိုင်ငံမှာရှိတဲ့အများပြည်သူပါယောကြားအောင်လို့ကျွန်တော်ပြန်ပြီးမှမျှဝေပေးမယ်။ကျွန်တော်အထင်ကတော့အဲပြောရေးဆိုခွင့်ရှိတဲ့လူတော့အရာရှိတော့လူကြီးတော့ဆိုတာကတချက်တပါးသူရဲ့အမျိုးသားရဲ့ကိစ္စတွေကိုဟိုထိခိုက်မဲ့စကားနိနာစေမဲ့စကားတပါးသူကိုထိခိုက်နိနာမဲ့စကားကိုမပြောဘူးလို့ပဲခံယူထားတာ။အဲချင်းမဆွန်လဲတာဟိုချင်းမပြောရေးဆိုခွင့်ရှိသူစလိုက်တဲ့နီစကားပြောရင်ဘသူ့ကိုမှမထိခိုက်ပဲနဲ့ရင်ရင်ကြီးကြီးနဲ့ပြောစရာစီပြောတယ် KNU မှာပြောရေးဆိုခွင့်ရှိတို့ဘသူ့ကိုမှမထိခိုက်ဘူးလုပ်ငန်းရှင်တွေကလုပ်ငန်းရှင်တွေပဲတွားတို့ဟာရိုးသားသားနဲ့ပြောတာတွေ့ဒါပေမဲ့ဟိုရခိုင် AA မှာပြောရေးဆိုခွင့်ရှိတို့ခိုင်ဒုက္ခတော့ပြောလိုက်ရင်တော့ကူးနဲ့ပေါ့เนาะသူတို့သူတို့ဘီဟိုရခိုင်ပြည်သူတွေရန်ဆိုင်ရုံမှာကြမ်းတမ်းတာလည်းမပြောနဲ့လေလူကြီးတွေကဟိုရှေ့ဟိုဆေးဆောင်လမ်းပြနဲ့ရဲနေကြတာကိုခိုင်ဒုက္ခပါပြောလဲဆိုတော့ဘလဲဝဟာတဲ့သူပိုင်နဲ့ငါပိုင်နဲ့ညင်းမနေနဲ့တဲ့လက်ရှိနေတဲ့လောပိုင်နဲ့တဲ့လက်ရှိနေတဲ့လောအေးနေတာကိုအေးရပိုင်နဲ့ပေါ့ကွာသူပြောချင်တဲ့ရှင်းရှင်းလေးနော်သူပြောချင်တဲ့တပွဲရှင်းရှင်းလေးအေးပိုင်နဲ့ပေါ့သူတို့ရခိုင်ပြည်နယ်တော်မှအဲဟုတ်တယ်သူတို့ရခိုင်ပြည်နယ်တော်မှဘာမှမလုပ်နိုင်ပဲနဲ့ဟောပေါ့ဘလဲဝလာပြီးမှအဲ့လိုဟာချင်းရဲ့အမျိုးသားရေးကိုလာပြီးမှချဲလဲတာဘသူမှမပိုင်ဘူးလက်ရှိနေတဲ့လူပိုင်နေဆိုကြတယ်အေးကလက်ရှိနိုင်တယ်လေဘာအဲ့မှာတခုပြောသေးတယ်ကျွန်တော်တို့ရခိုင်တပ်တော်အေးကတဲ့အစ်စ်တွေရင်းထားတာပေးထားတာတဲ့ပြောအဲ့လိုလည်းပြောတယ်နော်သူတို့စကားရဲ့အသွါလာဟောပြတော့ကြည့်လိုက်သဘောပေါက်လိမ့်မယ်ကျွန်တော်တို့ချင်းလူမျိုးတွေကခမားတို့ရခိုင်အေးတွေဗလဲဝတ်ကိုလာပြီးလာနေပါစစ်လာတိုက်ပါတယ်ဘသူမှမခေါ်ဘူးသူတို့ဟာနဲ့သူတို့ကျွန်တော်တို့နေပါရစေစီရေးရကျွန်တော်နေပါရစေလက်နဲ့ခရတဲဆောင်ဖို့အတွက်နေပါရစေခိုးလုံးပါရစေဆိုပြီးခါမှထင်ခါမသပြောလို့သူတို့နေတာအခုတော့ကျွန်တော်အသက်တွေပေးရတာကျွန်တော်တို့တိုက်ယူရတာဘာဖြစ်တယ်ညာလှုပ်လာတယ်နော်လူကြီးတွေလှုပ်ပြီးလူကြီးစကားမပြောဘူးကလေးကလာဟာအောင်ကြမြပေါ်တတ်တိုင်တေးပါလမ်းပေးချီးပါစကားတွေပြောကြတာအဲ့ဒါလူကြီးတဲ့ပြောရဆိုခွင့်ရှိတဲ့လူတဲ့ခိုင်ဒုက္ခပြောတာတဲ့ပဲကျွန်တော်ကပြောတာအဲ့ဒါဘာကြောင့်လဲဆိုတော့ရခိုင်လူမျိုးတွေကြည့်ကြည့်လိုက်နိုင်ငံရေးကိုတရားမှနားမလဲကြဘူးသူတို့နိုင်ငံရေးနားလဲရင်တခြားလူရဲ့အမျိုးသားရေးကိစ္စကိုဝန်မစွတ်ဖက်ဘူးဝန်စွတ်ဖက်မှာမဟုတ်ဘူးတခြားလူရဲ့အမျိုးသားရေးကိုထိခိုက်မဲ့စကားလဲပြောမှလည်းမဟုတ်ဘူးနော်ပြည်လူတွေပြောလိုက်ရင်တော့ပူးနဲ့ပေါ့စော်ထောကလန်ကိုလိုကလန်ပဲစကားပြောကြတာအဲ့ဒါကြည့်လိုက်နော်သူတို့မှနိုင်ငံရေးအသိစိတ်ရှိလားလူမျိုးရေးအသိစိတ်ရှိလားဆိုတော့ကြည့်လိုက်သူတို့ဆိုဟိုသူတို့စစ်တိုက်တာတိုက်တယ်လေသူလူမျိုးတဲ့သူတိုက်တာနော်ဘာမှဟိုကိုတွေဖြစ်เสียအကြောင်းမရှိဘူးသူ့အလုပ်သူလုပ်တာနော်သူကတော့မဟာမိတ်ဖွဲ့ပြီးမှဘလို့ပဲတိုက်အငှားလိုက်ပြီးလက်နဲ့လိုချင်တော့ဟာဟိုအငှားလိုက်ပြီးတိုက်တယ်သူ့အလုပ်သူတိုက်တာကိုနဲ့မဆိုင်ဘူးဒါပေမဲ့ချင်းဘလဲဝတ်မျိုးမှာခဏလေးနေရစေပြောတယ်သူတို့ကဟိုဘလဲဝတ်နေတဲ့စစ်သားတွေတိုက်တယ်တိုက်တဲ့ချင်းကတော့အသက်ပေးရတယ်ရင်းရတာငါတို့တိုက်ယူတာငါတို့နေမယ်ငါတို့အုပ်ချုပ်မယ်ဆိုတဲ့ဟာပြောတော့စဉ်းစားကြည့်လေအစမှပြောတဲ့ချင်းဘလို့ပြောပြီးနေခဲ့တာလဲခိုင်ဒုက္ခကဒီနေ့ပြောတဲ့စကားနဲ့ပတ်သက်ပြီးကျွန်တော်ပြောတာပါလက်ရှိနေတဲ့လူပိုင်နေတဲ့လက်ရှိနေတဲ့လူကကျွန်တော်တို့အသက်ကြီးရင်းထားရတာတဲ့တိုက်ယူရတာတဲ့လက်ရှိနေတဲ့လူပိုင်တွေအေးပိုင်နေပေါ့များတော့ဟိုမင်းအောင်လိုင်းတဲ့ဆိုးတယ်နော်မင်းအောင်လိုင်းတဲ့ဆိုးတယ်မင်းအောင်လိုင်းကဟိုမလင်းချင်းလူတတ်ရွာဒီပဲမိချိုးတာဟိုနေမလူဘူးနော်မင်းတော့မင်းအောင်လိုင်းတဲ့ဆိုးတယ်ကလတန်စီမံကိန်းလဲဟိုချင်းအစိုးရဆိုးတယ်ဟိုပြီးတော့တွားပြီးခါမှအမှန်ဟိုအလှူလည်းဖဲနေမျက်နှာလိုက်လို့တယ်စဉ်းစားကြည့်ပေါ့ဒီနေ့ခိုင်ဒုက္ခပြောလိုက်ပြန်တော့လူကြီးနဲ့မတူဘူးနော်လမ်းပေးနာကောင်တော့မှအရှိမရှိစကားပြောပုံကသူပိုင်နဲ့ငါပိုင်နဲ့မလုံနေမလုံမနေနဲ့တဲ့
Maru ada di jinthara, lelai si ni lelu payah ni. Eh payah ni apa gua pioh cie, dua pioh cie nakara. Ada luji pioh ame sekala. Tabaru ye amyodai. Oh tabaru ye wah wah. Oh nemi ko alu dua pioh solo ya. Ada kuri pioh la jalo cie tu lo lo ma, jahai mina ma cendu mio dongdeng si de lir. Pama ma sayne hari tu lo pioh ma. No cendu kai tu kau cendu pioh cie na. Kamiaru jorok cunoro kanali ni biasa. Palewa mana ni biasa, lene kayaan tebo luai guho ni biasa. Kolong